ဒါကတော့ Happy Beef by M ဖြစ်ပါတယ်။ဘယ်ရလဲဆိုတော့ Bangkok CN Power ကပါနည်းနည်းတိုင်းပါပဲ။နည်းနည်းတော့ no menu မဟုတ်ဘူးနော်။အများကြီး။ဘယ်လိုရဆုံးလဲ။လူတွေအစားအသောက်ကိုရှယ်ရအောင်နော်။ Beef တရားမတလား။ကျွန်တော်မှ135ဘက်ကနေပြီးတော့2000ကျော်ဘက်တီရှိတယ်။လက်ဖက်ကိုလိုက်တိုက်တာစားပါနော်။အော်ဒါယူရီးယားဆိုင်ပါယူရီးယားဆိုင်ဆက်ပဲအရင်အမဲဆုံးတယ်ပေါ့နော်ပြထားတယ်ဟိုကပုံလေးကြည့်မှတော့အုံလုံးတော့မှပဲဒီနေ့တိုင်းမှာပဲရှင်းပဲရှင်းပဲအော်ဒါတက်လို့တမိုင်းတို့လည်းရတယ်တက်လို့ဆိုင်မလားโอเคလာခဲ့တက်လို့လုပ်ပြရတော့တော့ဘောကြာโอเคဒါ chef andHappy B5 ပါနော်။ Okay, ဒါလေးကိုဟိုဘယ်ကောက်ရအောင်ပတ်စားဖို့အချက်ပြုလုပ်ပါတယ်။ဟုတ်ကောင်းကျွန်တော်လည်းကြိုက်ရတာကောင်း။အဲ့ဒါမှစားရအောင်။ကျွန်တော်မစားတာလေးပါနော်။ဒါလေးရကျွန်တော်မစားတာလေးပါ။ရှင်းပဲ။အလုပ်ကောင်း။ပြီးတော့ကျွန်တော်မာပြပြန်တော့ပေါ့လေ။မာပြပြန်တော့ခေါင်းအောင်တယောက်တည်း။